မြန်ဆန်ဖန်တဲ့တန်းတိုင်းတော့ယောက်ျားလေးတယောက်ကသူ့အခန်းထဲမှာကုကုပိတ်ပြီးသူစဉ်းစားတယ်အချိန်လေးကုန်နေတယ်ငါလည်းအလုပ်ကြိုးစားတယ်အချိန်ကိုအချိုးချီချီသုံးတယ်ကို့ဘွားကို improve ဖြစ်အောင်ကြိုးစားတယ်အောင်မြောင်ကြိုးစားတယ်ဒါပေမဲ့ခုချိန်ထိဘာလို့မအောင်မြင်သေးတာလဲဘာတွေမှားနေတာလဲဘယ်နေရာတွေမှားနေတာလဲငါဘာလုပ်ရမှာလဲဘယ်လိုလုပ်ရမှာလဲဘယ်လိုလုပ်လို့ရအောင်မြင်သွားမှာလဲဘယ်နည်းကိုသုံးလိုက်ရင်အဆင်ပြေတာလဲအဆင်ပြေပြီငါဆက်ဆက်ဖို့လူတယောက်ဖြစ်သွားမယ်ဆိုတာအင်းကလူတွေမင်းနေပြီပုံဝင်ချင်းတငယ်ချင်းတွေလည်းမင်းနေပြီမင်းပဲချင်းအောင်မြင်မှာလဲဘယ်တော့အောင်မြင်မှာလဲဒီမှာတော့ကိုယ်ကတော့ကိုမြောက်ဒီမြောက်ဖြစ်နေတယ်အလုပ်လက်ကြိုးစားတယ်လောလောဆယ်မအောင်မြင်သေးဘူးအကြောင်းတင်တဲ့ကတစ်ဖက်အလုပ်ကတစ်ဖက်အင်းကလူတစ်ဖက်အောင်မြင်မှုကတစ်ဖက်ပတ်စံကတစ်ဖက်ကောင်းပေါင်း6000ပြဿနာတွေကတစ်ဖက်ဒီလားဒုက္ခတွေပြဿနာတွေကလူဘဝကို strong ဖြစ်ပြီတယ်ကြီးပွားကိုတူတက်ဖို့အောင်မြင်ဖို့လုပ်လို့လုပ်ဖို့ဒါလည်းရှင်းပြတယ်ဒါကြောင့်စိတ်လူကနေမိတ်ဆွေဘောကအဲ့လိုပဲကျွန်တော်မိတ်ဆွေမကောင်းတဲ့အရှင်တွေလာတယ်ပြီးရင်လည်းပြန်သွားတာလဲစိတ်ဒုက္ခတွေလာတယ်ဒုက္ခတွေလာတယ်ပြီးရင်လည်းပြန်သွားကြတာလဲအဲ့ဒါတွေနဲ့ကိုယ့်ကိုယ်ကိုစိတ်ဒုက္ခမပြအောင်ကြိုးစားပါခမညာနေ့တိုင်းကြိုးစားပါကိုယ့်အကြောင်းကိုကိုယ်တွေးပါကိုယ့်ကိုယ်ကိုနေ့တိုင်းအင်းထူဖြောင်းလုပ်ပါတို့တက်အောင်လုပ်ပါဘောမှာတော်တဲ့သူတွေလဲတဲ့သူတွေအနိုင်ရတာမဟုတ်ပါဘူးကိုယ့်ကိုယ်ကိုယုံကြည်တဲ့သူတွေကိုယ်လုတာကိုယုံကြည်တဲ့သူတွေအနိုင်ရတာပါဒီမှာမြေခုံကတော့ခမရခုခုကိုယုံကြည်တာခုခုကိုတည်လားခုအလုံးနဲ့ခုစကားကိုယုံလားငါလုံနိုင်တယ်ငါလုတာအောင်မြင်နိုင်တယ်ငါလုံနေတာခုမဟုတ်ရင်တော့နောက်အကျိုးပေးလိမ့်မယ်ဆိုတာငါလုံနေတာလေငါစွမ်းသာရှိရဲ့ငါဒီနေ့အောင်မြင်အောင်လုပ်ပြမယ်မနာလို့တဲ့သူတွေကိုပုံချင်တွေကိုငါအောင်မြင်အောင်လုပ်ပြမယ်ငါမအောင်မြင်နိုင်ဘူးပြောတဲ့သူတိုင်းကိုပြမယ်ငါလုံနိုင်လဲဆိုတာငါအောင်မြင်နိုင်လဲဆိုတာအမှစွမ်းသာရှိရဲ့အခုအရှင်နေဘလောက်ပဲဖိုးနေပါလေမကောင်းနေပါလေတချိန်မှတော့ငါအားလုံးကောင်းအောင်လုပ်နိုင်မယ်ငါပြောပြမယ်ငါအဆုံးမမဟုတ်ငါအောင်မြလုပ်နိုင်တဲ့သူငါနောက်မဆုတ်ပဲလုပ်နိုင်တဲ့သူဆိုတာအရှင်နေတွေဘလောက်ပဲဖိုးနေပါလေငါအားလုံးကောင်းအောင်လုပ်ပြမယ်ငါအိမ်မက်ကိုအကောင့်တက်ဖို့ဘယ်လိုဒုက္ခပဲရောက်နေပါသေးငါအောင်မြလုပ်ပြမယ်